ဖေအားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ကွန်မန်တာအနေနဲ့တစ္ဆက်ပြီးရှင်နဲ့လှုပ်ဝေလုံးလေးတစ်ပွဲရတော့ထွန်းထွန်းမင်းနဲ့အာဖရိကတိုက်ကမွေထိုင်းလှုပ်ဝေကျော်တို့ရဲ့တွေ့ဆုံမွေးလေးဖြစ်ပါတယ်ဆိုတော့ဒီတွေ့ဆုံမွေးလေးကိုကျွန်တော်တို့တူတူရှင်းရှင်းခံစားလိုက်အောင်နော်ပြန်ရောပရမရှိစားပါပြီနော်ထွန်းမင်းအနေနဲ့ဘောမွေးထားပြီးတော့အာဖရိကတိုက်ကအာဖရိကတိုက်ကမနော်မွေထိုင်းမှာအပြန်ဘောမွေးနေပါနော်ထွန်းမင်းကမောက်လိုက်နော်ဒီကြောက်ကြီးကဂျူရိုလဲကျွမ်းမဲ့ပုံမှန်နော်ဂျူရိုတက်ဆိုင်နဖန်းနဖန်းနဲ့တွေ့နော Cherry Tower, no? Cherry Tower, Africa Fighter. Tenía caro. ပြန်ရောင်းမှာပထမချီပြီးဆုံးတော့ပဲเนาะပထမချီမှာတော့တောင်တောင်အကဲဆန်းတဲ့အနေထားတော့ပဲတွေ့ရတယ်เนาะဆိုတော့နှစ်လုံးကတတိပါဝါပြင်းနေတတိပါဝါပြင်းနေဖိုက်တာဖြစ်တဲ့အတွက်ပေါ့เนาะတောင်တောင်ထိမ့်ပြီးထိုးနေတာတွေ့ရတယ်ဟို round 2မှာဘယ်လိုဆက်ပြေးမလဲဆိုတော့ဆက်ပြီးတော့ကြည့်လိုက်အောင်ဥရောတူတူတဲ့ချိန်စားပါပြီနော်ထုံးမကောင်းတဲ့တိုက်တယ်
तुम्हें कौन है पहले? तुम्हें कंफर्ट है ना? Tartu juga sih, cuma ada yang boleh juga. Lo, ini mas, dah tahu dan hanya ada fighter dia, senang level kusi dia fighter, no? Kebawa sen sole, kebawa sen loka mal level kusi dia fighter je le. Utrumi, trumi, nanti ni wei tu ya no. Okay, ram tu dua je, cerita pisau mau abis. Kerjaan saya lagi tu, kerja dia yang. Tukar kafein dia je dia, dia cuma tukar pina tu ya, no. Round three itu dia sih jadi lulu lagi, no. उठो में चले जाओ ना चेवे के ज़्यादा माँ अमन ये के ज़्यादा माँ चुप नहीं आया तू ये छोटा है ना वो कुछ हो लीजिए आया तूने है पॉली छोटा ना नेवेम फेस का लगे के ज़्यादा माँ चुप नहीं आया तू ये ठीक डाउनलोड वाले ठीक है उन्होंने बोला नहीं जिया जबरन बेस का नहीं लाने टूरे तो ग्राउंड पाय मारना टोली जो मैं फाइट आवे वाला स्टैंड पाय मारे ऐसे नहीं कुछ ही आ टू आए ना तो मैं कुछ नहीं तीरी तड़ा तासी जा रहा हूँ टू आ रही जीएम पूरे तो जीएम पूरे मछलों में काउंट टाइप में आओ तो ट्रॉली और ठेले उठाना है तो यार ना तो मैं राइफल दिखो यार ना तो अब करे कौन शो में अब करे के राउंड थ्री तेज़ है जब इसको मारी, तो राउंड फोर ओमो पहला लियो ट्रूपियन चले आना,
ထုံးမင်းညာဖြောင်းမှာတော်လေးကောင်းတယ်နော်တေးချောင်ထိလိုက်လို့ဟိုရောင်းဖော့စ်ရိုးဒါအခြေရောက်ရှိလို့လာပါပြီနော်ထုံးမင်းလုကတဲ့ကနေဟိုရဟူရီထူဖွဲ့နော်ဒီချိန်မှာထုံးမင်းတိုက်စစ်ဖွင့်စောင်းနေတာတွေ့ရတယ်နော်ဟိုထူထက်ချက်တွေကောင်းနိုင်ထူနေထူထက်ချက်တွေအူအူသူအပကရစ်ထူတယ်နော်ထုံးမင်းချက်ထောက်တယ तो मैं रेगुली का टीम लो ये मैं शिव တွေ့ရတယ်เนาะဒါပေမဲ့ throw main လက်တီပေါ့ပေါ့ပြည့်နေတော့တစ်ချက်ဆိုဆိုတော့တိတိုင်းเนาะခါထားတော့ဘယ် throw main လက်တီချက်ထိပြောဟိုဘက်ကလည်း take down take down take down လို့တော့ရတယ် trolley ကောင်းတယ်เนาะရောဖော်စလို့ရစီလေးပြီးဆုံးပါပြီ။ highlight လို့တည်းကြည့်ရအောင်နော်။ trimming ဒီဘက်မှာသူ့ရဲ့ခြေကန်ချက်တွေကိုကောင်းကောင်းမတွေ့အောင်နော်။ပုံမှန်တော့သူ့ခြေကန်ချက်တွေရဲ့ကြောက်ကောင်းနော်။ဒီဘက်မှာသူ့ခြေကန်ချက်ကောင်းတွေ့အောင်လို့ထင်တော့ဒီဘက်ကဒီဝါနဲ့ထိုးပြီးတဲ့နောက်ဘက်မှာတန်ထိုးခဲ့တဲ့ပွဲလို့ထင်တယ်နော်။အဲဒါကြောင့်သူ့ခြေကန်ချက်တွေသူ့ပြေဝတော့မချနိုင်ဘူးနော်။ပုံမှန်ကသူကခြေကန်ချက်တွေနဲ့နော်အောက်ခြေသင်္ကန်ချက်တွေနဲ့ပေါ်ကောင်းတဲ့ထုတ်တဲ့လောက်ဝင်မှာနော်ဟုတ်တယ်မဖြစ်တဲ့မူတိုင်းကမှလည်းအဆောင်လေးကောင်းတာလည်းပါတယ်နော်ဒါတော့ round 5ပေါ့နော်နောက်ဆုံးကြည့်ထွန်းဝန်တူတူဝန်တူရေးဆွဲတာအပကတိထိုးရနော ထွန်းပိုလ်ရှိုးတွေထိုးရပေါ့နဲ့ပြန်ဖက်တာ ground
November base ကနေလာပြုတ်နေတစ်ချိန်လုံးထိတ်တောင်းလုပ်နေတော့အမှန်ကြီးလို့ပြန်ဖို့မျိုးဆိုတော့သူရထိတ်တောင်းနေတော်လို့အသုံးဝင်တာတွေ့ရတယ်ဒါပေမဲ့ဒါမြန်မာလဝေးဖြစ်တဲ့အတွက် star 5တဲ့ဝတီတဲ့တဲ့ဖြစ်တဲ့သူရထိတ်တောင်းနေတာဒီနောက်အသုံးဝင်ပေါ့နော်2 minute တိရှိပါနည်းလေးကြာလာတော့တွေ့ရနော်သူမင်းချက်ထောက်ရကောင်းတယ်ရှိတယ်သူမင်းရပေးထောက်လိုက်တည်းရပြန်ဘက်ကတော့လက်တီချင်းရှင်ထိုးဖို့ကြိုးစားတဲ့ချုပ်ကွက်နဲ့နေပြီးမှလက်ချဖို့ပဲကြိုးစားနေတွေ့ရတယ်နော်ထိုးရင်ပင်လန်တီထိုးတယ်ထုံးနဲ့ထောက်လိုက်တီထောက်နေနော်ခေါင်းနဲ့တိုက်စေထုံးမြန်ခေါင်းနဲ့စကနဲ့တက်လိုက်တဲ့ခေါင်းနဲ့ချက်ကနထင်တဲ့တွေထိသွားရနော်ကျန်ထလာသေးတော့အမှတ်စဉ်ရှိကထိသွားရနော်ထော်လီတော့မူးတော့တွေ့ရနော်မာတော့ထော်မှာနော်ပေရောင်းဖိုက်ပြီးဆုံးမယ်နော်ထရမင်းအနေနဲ့ပိုပြီးလိုက်ဒီမှာကိုဖျက်ဖို့အခွင့်ရရခဲ့ပြီမဲ့ငါအချိန်ပြည့်သွားတဲ့အတွက်သူပုံမဖျက်နိုင်ခဲ့ပဲနဲ့တေးနဲ့ဂျင်းနဲ့ခဲ့ရတဲ့ပွဲလေးပေါ့နော်ဆိုတော့ဒီပွဲလေးကိုစုံနေကြည့်ပြီးတော့အလုပ်ကျေးဇူးတင်ပါတယ်